ဒီနေ့ရာဒီလိုရှုခင်းနေကိုငင်းရတာဟာဖြင့်စိတ်နှလုံးကိုရှင်လန်းချမ်းမြေစေရပါပင်လေပြပြရေပင်ကြီးကိုဖြတ်တန်းတိုက်ခတ်လာတဲ့တန်ရှင်းလက်ဆက်တဲ့လေမှုပီလေးရဲ့အထီးအကျွေးပင်လေပြင်ကြီးတွင်ကိုငိုရှုဖို့လက်ပြနှုတ်ဆက်နေဟန်ပစုံစီအောင်လူနေတဲ့နေမင်းကြီးရဲ့ရှုမကြီးလာတဲ့တန်တာကြောက်တန်းတွေရဲ့စားသဖြင့်စားသဖြင့်ဆွဲမဖွဲရီကိုအပန်းဖြေလာပြီးဟာအခွဲမှန်ပါရတာပါဦး ခရီးပြင်းလာကြတဲ့ရေလှိုင်းတွေရဲ့နှေးဆက်နားကိုရဘဝနေတော့အဆုံးတက်ရနေရာမှာတော့သူတို့တူတူမိထိုင်ကြတယ်သူတို့ကဟောဒီကောဟောဒီ ဒီချင်းကြီးမျိုးနယ်ခွဲထဲမှာဆိုရင်ကျွေးကြိုင်ရဲ၊ချင်းကြီးရဲ၊ချင်းကြီးသုံးရက်ခွဲရဲ၊ပုံညစ်ရဲ၊တဲကုန်းရဲ၊ရှောက်ကုန်းရဲအားလုံးချစ်အောင်စုပါဒါကြောင့်ဒီမှာဝိုင်းချုပ်ပိုက်ရှိတယ်၊မျောပိုက်ရှိတယ်၊နောက်သုံးထပ်ပိုက်ရှိတယ်ဒီပင်လယ်ပင်ကြီးဟာအမြဲတမ်းတာယာလှပပြီးနူးညံ့တိမ်မွေ့နေတာတော့မဟုတ်ပါဘူး လေတန်းလို့လှိုင်းကြည့်ပြီးဆိုရင်တော့ရိုင်းစိုင်းရက်ဆက်ကြမ်းတမ်းတတ်ပါတယ်။ဒီပင်လယ်ကြီးမှာပြီးပုံကြီးကျွန်တော်တို့ကစားဆောင်နေရတာ။စားဆောင်နေရတော့ပင်လယ်မှာငါးတွေရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကဘွားအစီအပြေတယ်။ပင်လယ်မှာငါးတွေပြုံးတီလာတယ်။ငါးတွေမရှိတော့ဘူးဆိုလို့ရှိရင်လည်းကျွန်တော်တို့ဘွားကပို့ပြီးတော့စားရမယ်တောင်းရမယ်လို့ဘွားမဖြစ်သွားနိုင်တဲ့ပေါ့။စားရည်တောင်းရည
ာအဲပေါင်းနေကျွန်တော်လူနေတဲ့ဟိုဟာလူနေတဲ့တူမှာမဟုတ်အဲပေါင်းဒီညာမီလို့ဆိုရင်ကျွန်တော်လူနေတဲ့တူလို့တော့ဘောနော်ဒီမှာအားရတဲ့တော့တထုံနေဝဲတဲ့ကျွန်တော်ကငှားတယ်ဆန္ဒကြောက်လို့ပါဘို့အဓိကဖမ်းတာကတော့ကျွန်တော်တို့ခုဒီမှာမြင်နေရတဲ့ငဏီတူခေါ်တာပေါ့ဆိုငဏီတူရဲ့နောက်အကုန်းညိုအယူဇနာခေါ်တာပေါ့ကျွန်တော်တို့အရာကမှာအခေါ်ကမမုတ်အဖြူအမဲငကြိမ်တလီခေါ်တယ်ဟိုမှာဆိုတော့ငကွေးချက်ပေါ့မညို့ဟိုင်းခေါ်တယ်မတကုံလို့ခေါ်တာပေါ့ရန်ကုန်မှာတော့ကျွန်တော်တို့ရှင်မှာတော့ငသေးဝဲခေါ်တယ်အဲ့လို၅မျိုးတွေရတယ်မညို့ဟိုင်းတို့စပော့ခေါ်တယ်နောက်ဒီအကွေးချက်မျိုးစားပေါ့ကျွန်တော်တို့အရာမှာတော့ငကြိမ်တလီလို့ခေါ်တဲ့ငါးတွေအဲ့လို၅မျိုးကြီးတွေပြီးတယ်ကျွန်တော်တို့အများဆုံးရန်ကုန်ဟိုတေပို့နိုင်တဲ့ငါးတွေရတော့ဒီငဏီတူနဲ့ငုံညူပေါ့ဒီမှာလမ်းထားတဲ့ငါးတွေဒါဒီကိုသူတို့တူတူကြတော့အေးမဆန်းနိုင်ကြပါဘူး။သူဘဝသူမိသားစုစားဝတ်နေရေးတမုတ်တရားဝတ်တော်အတွက်ပင်လယ်ပြင်ကြီးနဲ့လေးစင်နဲ့အမျှတိုက်ပွဲဆင်နေကြတာပါ။ကိုဇော်မင်းထိုင်နဲ့မမင်းမင်းတို့မိသားစုကတော့ဝိုင်းပိုက်ဆွဲချိန်မှာတနေတကြီးကလာရောက်လုတ်ကန်ကြရတာပါ။ရမွန်းတွေကတိုက်လေထွန်းဇနီးနဲ့မိသားစုကငါးရွေးငချောက်ခွဲငချောက်လန်းချက်ရပြုတ်ရနဲ့ဇဲဆက်တယ်လို့လက်လုံးမှပါဇက်လှုံနိုင်ကြတာပါ။ဟဲ့ဟဲ့ခွန်ရီကမပေါ်ထိုင်နေကြတယ်ဘလောက်ရိုက်ထိုင်နေကြလဲဆိုတော့ဟော။ဒီမှာဒီမှာတော့ဘာလို့ဒီနေနေအိုက်မိုက်ကျွန်တော်နာမည်ဇမေခါကျွန်တော်ကအခုဒီမှာရှုပ်လို့ရအောင်။ကျွန်တော်ကဇာရင်းမြောက်ကျွန်တော်မင်းမင်းညာကျွန်တော်အလုံးရှုပ်ရတဲ့အဲ့မှာတော့မှာတော့တာပေါ့ကျွန်တော်မိမရဲ့ကျွန်တော်ရဲ့ကျွန်တော်ရဲ့တော့ရဲ့ကျွန်တော်ရဲ့ခမကျွန်တော်ရဲ့အဘိုးတို့ကိုအစီအစဉ်ပါဘူးဒီမှာငါချောက်ဝေးတယ်ငါရုံတယ်ညီရှူရညီရှူခွေတယ်အော်ဒီမဲ့ထုတ်ပြရတာပေါ့ဆေးလိုက်ပြရတယ်ရခုနော်ကျွန်တော်တို့ရဲ့ခရုလမ်းကြည့်နေကြစိုးရစိုးညရာပေါ့လမ်းကြည့်နေလမ်းကြည့်တယ်ဗာလမ်းကြည့်အဲ့လိုတိတိအကြည့်ကတော့ဖော်ရတာပေါ့တော့တော့လည်းရောက်ဝဲတာရောက်ထုံးလာရတာပေါ့ပင်လေပင်မှာလဲပင်လေပင်စီကန်းတွေရှိတယ်ကမွန်းနေပါကြာတော့ဗောအိမ်မှာသားမရဖောက်ပြန်လာတော့အခုပိုက်အဖွဲ့မှာအဖွဲ့စည်းနဲ့လုပ်တယ်ဆိုရင်တရားဝင်တရားမဖောက်ပြန်စီကန်းရှိရတယ်အစီကန်းမရှိလို့ရှိရင်လည်းပင်လေကဘာတွေ့တယ်တော့ကြာဖတ်လာပြီဆိုတော့ကဒီဥရေလောက်အမွေးလေးမွေးတိုင်းထွန်းဒီကထုထူလာတယ်လေကောင်းကောင်းမွန်မွန်ပဲလုပ်ပြီးဆက်လာရတာအခုတောင်းမှပြီးဆက်လာရတယ်
别人嘛下来搞我们，下来搞我们便宜下来。别人嘛来时间搞我们几，别人来时间。别人聊我来，别没说呀，我也没说呀，没说。平安平安路，哎，飘飘，东的出来没有？西一点没有？没有。今朝别人嘛了，我这个没来路，走路还是回来的。平安门出去飘飘钱，十多万没来，就这的，他们叫时间起来。玩手牌的跑嘛，走路行路，这三个要把握嘞。走路，今年出货平时，今朝路还是说年年出啥货？人呢，就要走这边，这边着，老弟们呢，困难呢，困难就要走姜文家了。小白块嘛，十里里的是的，米里那是百里的是的，盖里的是不？米里那是个，等你伢子嘛，天差比，差的个不一样的。好对个，米要奥嘛，那比米家的。好，你伢子个，你有几个关键物件，看满比百万伢的。呀，今年你的话多，你们那个伢子，我还没伢子，人家他们那么怎么的？哎，我不知道嘛，哎，老的干啥呀？我家的那家在学校干啥嘛的？哎，我面呢，我家的呢，你那有什么丢不丢的？啊，我的不老，跟不说嘛，满路家都比的。我的那年回来，不帮你送，啊，另外小哥应该说的，意思是白，小哥说的比他我多的，我多的东门说的比他的，这才挺好。我的不老白过的说的。东下下东门手的，那边东道古道还是多的，这里来吧，这里。这里来吧，这里来。哪里年年没得卡，都丢掉家的。俺们家的卡嘛多，也蛮差的。俺们家的交银伢子细的呢，几个交银伢子，另外对下回杀到我的，赶紧安排一点三万转股，赶回德茂基地个，还要盘西家大牌皮的。哎，你看嘛着？你看啥来呀？你都没辛苦做呀？谁雇的老师傅？欧弟，说一下。比如嘛，第一种嘛，不专家的，比如啊，碰上来就行。当初要了那边，那边当初要了那边，那边。但是比的是，但是比的是，设备设备来呀。比如谁雇的老师傅？你妈，下午两批了，白天别跑到路，有业务了，我们当呢，多当雇，再一再看嘛，叫路边批了。阿拉没收的，怎么的呀？他如果偏心内部，多多的对家着，你多有面大把呗。白多的嘛，大文西巴的嘞，别后边苏木一股，多多路拉家的，都别没嘞。我不知道西的来着没来拿，我们来拿乌苏的嘞，卡，苏亚卡那边的来拿，姐姐妹妹上月北部六万里的苏的家伙，见到了，多真的啊。慢的呀，慢的呀呢，但那家呀，平常看看多多没的。东北的怕，牛米的啊，拥挤的啊哈嘞，拥挤路多呀多嘛哪路？今年俺们都报名路线，走路线走路的，不能买家了。但你嘛，其实买就家里人路管啥上面了嘛，白天呢你的，俺都没有别的家家了，走路的单位一亩的没辛苦，我说本来嘛就弄啥子啊啦，我在俺那弄做一下行不行？本来表表姐也刚有点嘛，你看伢的，比如现在伢个弄哈，本来我阿妹比，本来哈不哇不哇哈，本来木，你本来就别是有缘路，一定要咱俩对下把门一个着，对到不管你家伢了，是吧？听到伢们了？